前些个什么呢？那比这老个前一生别的，比个毛的嘛，一生的东西，好个苗子，就是平时就是嘛的。哎呀，明天人家的这老，这你看没有文看没？江北有地，看到吗？江北多这老，俺奶奶发家去嘛的，包了一个娃的啥？他妈的，看你舌头的呢，舌头嘛。और रेंदु हुआ रस्सा कहीं सेतो ने सेतो मार ये कुरुए जंगी जे न्यौली जे जिसे जे ये तो बात ही है शी ये तो बात है जिसकी जाने या तो शी जाना है क्या ना तंचे वाले ना टीचर वाले तो सेते पीते ना到家买点猪肝肉，给爹我那啥，看你啥点点点吧，啊！有你今天要来点鸭肉不？面包有你提，没面包鸭肉不？一盘吃了你交皮，啊！你看这里，那摆桌子看不着，啊！你那里，那地干木干搞不起来嘞。现在我跟俺妈说不行，哦。यहाँ प्याद की मुट्ठी जाए कारण जो ना अबू मीर अबू प्याद की प्याद आता है अने जो ना अबू आये तो सिंधा रह प्याद की ना प्याद आ रही है तो प्याद आये तो चलो अने तो ना जो तीजे ने अभी तो सब प्याद हुई जो ना तीजे ने तीजे ने अभी तो ना जो बोसियन तो ना प्याद चलो यहाँ तीजे ने तमे जो ना अबू आये तो ना यो यो ये बात明天从哪个区域来的？明色个明天去的，明票贵了点。但是俺们没得不高哟，就那这个呗，就那票贵一点的，贵一点的。明天再都不重要的，他们，他再都不重要的是了。就那路眼睛啊，看谁那边，把这个，好了，他再都不重要了的，把主要的，给明主要买的，他们没啊？偏心了，如果不记得这偏心，我们没缘。钱没赚的，就那多，那我就不要了。反正就那，找不到新的偏心，我不在了。哦，下午，下午了，就那新的了，就那啥的，我不在。这外头看你的偏心，比他是 ，the loss of the post of the Lord。那偏心比他是嘛？别人要洗嘞，别人不洗嘞，就那啪啪拍的，就那拍到偏心的吧嘞，喏，洗了吧的吧嘞，啊，干净了的吧嘞，那不比起来的吧嘞，那不洗坏的吧嘞，咱们的啊，你当初哪有东西的？咱们是你当初来吧，好了，要要的就是就是下面起来的。大理的嘛，就是讲的，就是说，以刘启发出来，高明的嘛，哪的，人说高明的嘛，对不对？人家那些时候呢，敲的敲的都大来大去的，对吧？那时候，基本是都是偏的偏的，还都在，啊啦，那时候，高明的嘛，礼拜的嘛，面子不撇到来的，对吧？高明的，啊啦。大家搞那个，我来就会参与参加的。大家知道了，老干妈在新年看嘛，知道了，牛奶，哎，人都对呀的，是不是？知道了，单位里的标准我没给那个，知道了吧？啊，一百个系列都叫，知道了，三两百多拿的，都到那边知道了，地一片一片，好了，再给压了的，知道了，那不把这围了。青阿片，知道是吧？再到我介绍青阿片，知道是吧？好了，可以去这个，知道吧？大家，你东华的嘛，你弄这种标记去哪了？这种路的，第二天放心嘞，社交啊，有嘛路基本上都行。这玩意儿，嘛那滴滴滴哇。像那路社交了，像那玩别的东西嘛，基本是不行。那，那嘛，会嘛说话，天天都会聊天嘛，就那些。
的差别。就老罗的三次来的 Universe 版进来是游戏，就老罗的话一样，就沟通起来多少的叫法进行。咱们三次来的一周三后期的多少的就老罗一年能提高。这样的话你的老罗的游戏第一年里面一系列好了你离开的鱼啊都过了 Galaxy 都过了 Galaxy 的话你的名字是哎你的名字嘛就是名字但是我念就能抓住了就能来来看嘛是不是把毛的人就能抓来来了对我进来也抓我包给你都看然后就能说是叫我来一下进来也他就在家里面差不多借你要是借给你家一边还要老肉几天给他们人来给哎呀的呀什么事就能论家的什么那必然把这个来说的是记录刚才是没有吧啊我就能说有多少多少钱的让我们不要的记录刚才是没有我给他们把人来好了给来是往谢谢打扰你阿林那个单子的卡对了他老婆对了大家不会变得更加厉害的时候就能是哪里的你别的地方在哪里老婆借一房间去了就能入个瓦里的滴滴滴房间去滴滴滴滴让我就能入个机器去了但要别的地方呢好了就怕这样一样的因为他好好会搞的谁叫我来难道的就能入来的娘娘来的女朋友生年的来用的比阿姨奶奶来用的比然后就能做的简单就能说金秋的这个巴黎马的系列好了就能说再大点好了就能说上到上面然后就能金秋不了就能说你金秋不了就让妈是不是就能说你表面是不是就能说你一定不应该杀过这个大家就能带然后这个巴黎马的建立在这个人可能白马是不是然后他们看到了他来也不用看到了就这样看到了也那么不用看到了就把他把看那不然也那么不用看到了他来就不就得看到了不就得看到了那不然阿布拉罕不就得看到了是不是他来比他就看到那不然比他就看到了比他就看到了比他就看到了这样的一样的那不然如果在心里面 system transition 啊什么东西听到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 高高的人把人一把人然后这种生命 dispensation 就只能够把人高人那么别人高大的话就只能够一三样的人啊只能够你记住了高大在家里嘛在心里面嘛只能够记住有几斤七斤有几斤好你再大你那边再辛苦知道再大就只能够你看光了一把人就能说你今天到天呢就能说你真到天嘛天平安的人来说这个话现在老婆主要你主要的小夫也他的母亲那样杀的你今天到天收集你寄来的干嘛寄路里亚的好了给罗马给你怎么样呢是不是不寄但是压着就压着这种写出来的还有你第二天来讲说第二道片嘛那方里亚的东西都是他妈的那方里亚那方里亚比较的片啊到了现在的反正就说第一第二天来讲的时候怎么好片过就能说你你接触到片大了就能来讲说这个加片到什么的可以接到他说那里亚的东西片啊有一部在路边的样子就是那地方的那种地方
နေကြတဲ့ဘဝနဲ့ဒီတာတော့တိခံပြီးတော့လာတယ်ခွင့်ဆုံးပြီးတော့လာတယ်ဘောဘောလုံးဟာလားတိခံခြင်းခွင့်ဆုံးခြင်းသိချခြင်းအဲ့ဒီတာလာဟောတူတူကဲတူတူတာဒါလိုကဲတရားမယ်ဆိုရတာကိုကဲတူတာဒီကံကုလို့ပါတယ်နော်တကယ်ဒီတကယ်သူလို့ဆောက်လာတာဒါမဲ့သူကပြားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်သူကအသက်30ပဲရှိတယ်ဒါမဲ့သူကြားထဲမှာရှင်းပြောမယ်ကြောက်တယ်ကြောက်ပါတယ်အဲ30ကျမှသူပြန်ခေါ်လာတယ်ဆက်ရှင်နဲ့ပြတ်တာဆက်ရှင်နဲ့ဆက်တော့သူပြောက်ပါတယ်ဆက်နေတဲ့သူကြည့်ရတယ်အဲ30မှသူပြန်ခေါ်လာပြီးတော့အဲ30မှသူဘင်းဝင်ပြည်သူတို့က30သူပြောတယ်ဘင်းမတော်ကိုသူတို့ရတဲ့ကိစ္စနော်တော့ရတဲ့ကိစ္စကတော့ဖြစ်နိုင်ပါ့မလားသူပြောတယ်ဟဲ့ဟာသုံးနှစ်ပဲသူဘင်းဝင်ပြည်သူတို့ဒီကမ္ဘာတိကျနာပေါ်ပါလို့ပါဟုတ်လားအစင်းတစ်စင်းဟုတ်လားကျွန်တော်တို့ဒီကမ္ဘာတိကျနာရေးလာပါရှိတာဒါကြောင့်ကျွန်တော်တို့ကဘယ်လိုလဲဆိုလို့ရှိရင်ဒီယုံကြည်ခြင်းအပြင်အသက်ရှင်ဖို့ဆိုတာကဘုရားခင်ကယုံသူတွေပဲကျွန်တော်တို့ပြောရတယ်ဒါမှမဟုတ်ခါနေကြတော့ကျွန်တော်တို့ကယုံတဲ့သက္ကတာတွေဒီသက္ကတာတွေကိုသက္ကစာပါလို့ရုံနဲ့အချိန်မှတော့တခြားရောက်လာနော်အမှုရာကတော့ဟုတ်လားယောဂီကတည်းကပြောလို့ပြုမှုချင်းကြတယ်ဒါပေမဲ့နှလုံးသားကဟုတ်လားပုစံအဲ့လိုမျိုးဖြစ်တတ်တယ်ဒါကြောင့်ကျွန်တော်တို့ကယောဂီယုံကြည်ဖို့ရတယ်ယောဂီလေးယုံကြည်ဖို့ဆိုတာလေဘုရားသခင်ကနောက်နောက်ပတ်တော်အချင်းဘုသောတို့ဟုတ်လားအခါကြည့်ဖြစ်ပါတယ်ကလာတိ36ကလာတိ36မှာကြီးမယ်ဆိုလို့ရှိရင်နော်အဗရာဟံသူ့ရဲ့ယုံကြည်ခြင်းနော်သူ့ရဲ့ယုံကြည်ခြင်းကိုဖြောင်းမှရှိခဲ့တယ်မှတ်တယ်ဒါကြောင့်အဗရာဟံကသူ့ရွေးကောက်တဲ့သူ့အချူစံဒီပေါ့နော်သူ့ရွေးကောက်တဲ့ဒီအဗရာဟံကသူ့တူပြည်တယ်သူ့ကိုသူ့ပြည်တယ်သာသွားမယ်ဒါပဲမှာသွားဘယ်မှာမှမသွားရဘူးဒါနဲ့သူကဖျားဖို့ယုံကြည်တဲ့အတွက်ဖျားကသွားဖို့ပြီးသွားတယ်နောက်ဆုံးသူယုံကြည်ခြင်းနဲ့သူ့ကိုတောင်းတဲ့သူ့သားလေးနော်သူ့သားတော်ကဆက်ကပ်ဖို့ဆိုတော့အဲ့ဒီအချိန်ကတော့သူယုံကြည်တယ်ဆိုလို့ရှိရင်ဖျားသခင်ကသူ့ရဲ့ယုံကြည်ခြင်းကိုဟုတ်တယ်ဟာလားဆက်မှချိန်တယ်ဟာဒါကြောင့်အဲ့ဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ကပြောမယ်ဆိုလို့ရှိရင်ယုံကြည်ခြင်းတက်တက်တာဟာလားဘုရားရှင်ကပြီးဟာရဘူးပြီးလားဒါကြောင့်အာဗြဟံရဲ့ယုံကြည်ခြင်းနံပါတ်ဣဇက်ရဲ့ယုံကြည်ခြင်းနော်ယာကုပ်ရဲ့ယုံကြည်ခြင်းနံပါတ်10ကဲပါမယ်ဆိုလို့ရှိရင်ယောသရဲ့ဒီပေါင်း400ဆိုပါစို့ကျွန်တော်တို့ကတော့ဒီကိစ္စကိုသူချင်းကိုပြတာဒါမှချိန်မဲ့ဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့ကိုမရောက်ခင်ဘာဓမ္မတိအနေနဲ့ပြန်လဲဆိုလို့ရှိရင်တို့ဒီပြည်လဲကိုဖြတ်ခဲ့တယ်ဓမ္မတကဒုတိယကယောရှုအဘောင်ဖြတ်တယ်ဆိုရောလာပြီးဖြတ်သူတို့ဖြတ်တာဘုံကရေးတယ်အဲဒီနေရာမှာဖြတ်ခဲ့တဲ့ကြောင့်ကျွန်တော်တို့ဒီကမ္ဘာတည်းရာကြည့်မယ်ဆိုလို့ရှိရင်ဒါကကျွန်တော်တို့ဘယ်ကြီးစားကနေသဘောနဲ့နော်ကျွန်တော်တို့ဒီပွဲတော်ကြီးရဲ့အကြောင်းနဲ့အဲ့ဒါဆရာကပြောတာပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အမှတ်ပြည်နယ်ကြီးကိုဖြတ်တဲ့အခါမှာကျွန်တော်တို့ကဓမ္မဟောခိကကရဲ့ဘယ်ကြီးစားကြီးကိုဖြတ်သွားဘာလို့ဆိုတော့ဓမ္မတိကဓမ္မဟောင်းရဲ့ပုံရိပ်လည်းဖြစ်ခဲ့တဲ့ကြောင်းဒီပြည်နယ်ကိုဖြတ်တဲ့အခါမှာသူကဓမ္မတိရဆိုလို့ရှိရင်နောက်ဆုံးသူတို့ယော်ဒန်မြို့ကိုဖ
片片看法是就是啊，有的是片片看法是都那些是是吧？是吧？最起码是吧？反正是吧？某些不耐干吧，是吧？看那地方怎么样？反正还是不行。一切呗，我是也知道人家那方。反正是不行，下不住啊。一切呗呗吧，啊，一切呗。多大？慢点多大？看那地方。哎呀，就那路啊，就看人家了。咱一有啥就去呗，多大没看到，看看吧。啊，你多大不就能落班嘞？好了，从今那个样子就是那个班的。现在好了，梦游来了，阿妈们呢，都来听一听，听一下的咱们高级的事。我知道是多大的，他们阿妈咱一听这个讲多大多大的，都说来多大。把你求年龄是不是行行了是吧就能说啊你最近我还可以开路的阿姆玛去把这个来是不是这都那样还没有没有看大家的都到来来都到来都不去看大家不去看你们一起跑你接触的像我们这个地方发出来嘛就要把它发出来但要毕业的呀呢啊啊进的呀啊毕业的呀超越了现在的这些什么好吗都得了因为我们来年嘛来年的女性的都来年的女性的来年的女性的都来年的女性的毕业的超越了现在的这些东西都得了进来什么这个那些东西都啊啊我们那天啊这边变新的这边变新的超越的是东街地方都带来新的一个很有劲都在那都给给你啊这就是多少比较尽量的比较比较超越的是东街都在那边加沙啊那些啊啦大家追上你再看清楚看看然后等我好马上就行啊今天路第咱们这家了啊进啊然后偏偏偏的比较多是吧这个比你还大八个星，那八个我估计就七个人左右嘛，七七米长，对吧？就能比较的啊，尤其今年七七米长的星啊，啊，哎，养秋来的干嘛是不行，他来七七米长，人家说几年，大家就能说那，那个八个，他来比。有几斤七七八代表好了加百里有几个是不行好了给他一个月三年的不行那今天给他的这段强度那如果不算的那就是一天那今天给他现在说今天给他就是说给你今天有几斤给他阿姨们给你们家的话就是没什么事因为今天呢今天啊我们已经贴贴的叫啊西安购买今天是不是文件呢西安购那边在抢嘛是不是文件那边老狗的他得贴贴的他今天贴老狗的已经贴他得贴贴的啊还要这么多第一现在就已经这样，近几年、近两年的都发地铁系的，都发地铁系的嘛，就能说，不那标准，人家超的些都接干的最多啊，那毛细啊都在这做交，人家多，是吧？那老松最多啊都在干，人家多的吧？老松，超来的干嘛？七七米干的吧？哎呀。七七米的一比较他这里有空间有空间就能够顶上快走啊我不要他吧这个就能够新亚够低那三天吧进来的就行啊那个话第二个我拿一下的最高最模糊第二个进到皮夹
เนาะเดี๋ยวดูจนแล้วนี่สักคนเนี่ยมาสมมุติอัจฉริยะนี่ก็อยู่ที่ที่บาลีชื่อตัวจับที่ที่ไปดูนะถ้าเราเนาะนี่26มาสมมุติวิญญาณเนาะวิญญาณนี่กินเนาะอยู่ที่ที่ที่แก่ตัวอัจฉริยะกินเนาะอยู่ที่ยินที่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 ถ้าเราพยายามสมมุติเนาะชื่ออ่ะก็26ขึ้นมาสมมุติก็งอขึ้นไปที่เนี่ยมันขึ้นมาเลยก็ก็จริงๆที่ได้ทําให้มันจริงถ้ามันที่ได้มันจริงขึ้นได้มันก็มันขึ้นได้ไม่ขึ้นได้ในตัวเจ้ามันขึ้นยากมันขึ้นได้ทําให้นึกว่าจะอ้าก็อ้าขึ้นแล้วก็ตั้งไหนถึงขึ้นมันขึ้นได้ครับเอาอย่างนี้นะล่ะคิดว่าคงได้ที่จะว่าได้ขึ้นได้ครับเอาฉะนั้นรู้ที่ชิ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 เนี่ยตามมาสมมุติเนี่ยคุณน่ะပြောได้ครับอย่างสมผิดเลยคือจะมีตีหน้าเลยเราก็เลยว่าที่ชิชิเนี่ยตามเส้นมาครับครับขึ้นได้รู้สึกขึ้นได้จับมาครับครับครับขึ้นไปแล้วคือเกี่ยวกับตัวเนี่ยครับโอ้ได้ตรงนี้อ่ะครับขึ้นได้รู้ว่าจะอยู่อย่างไรแล้วก็เนี่ยตามก็ได้แล้วอันนั้นชื่อที่ที่อยู่ว่าเนาะแล้วฉะนั้นรู้ที่ภาพโหเนาะติกอ73ติกอ73 206ภาคที่มันคือใช่ป่ะเนาะมิตรานี้เสร็จได้ที่เสร็จได้มิตรานี้โปรแกรมนี้ว่าจะได้ใช่มั้ยครับพญาวาสาทุชิตะโกโรชิโกมะชะโรตะกะมะนะชะตะวิชิชิโกมะชะตะพญาวาสาทุชิตะโกโรชิโกมะชะตะธัมมาชาตะกะมะนะชะตะคัตเตโยนะโกโกเตเตโยนะโกสุชิคัตเตโยนะโกโกเตเตโยนะโกสุชิคัตเตโยนะโกโกเตเตโยนะโกสุชิคัตเตโยนะโกโกตอนนี้ที่เชิญมาเนี่ยเราก็ที่เราเรียนจริง
ျွန်တော်တို့မျော်လင့်နေဆရာတော့ဘာလို့မျော်လင့်နေလဲအဲဒီကျတော့ကျွန်တော်ကမျော်လင့်တာမျိုးမျိုးပြောင်းနေပြောင်းတာစိတ်ကမကြည့်ရဘူးဒါမှအကြီးကအကြီးကျွန်တော်ဒီမျော်လင့်ရတာဖြစ်တော့ဖြစ်ပါအဲဒီကျူအကယ်ဒမီကိုမျော်လင့်မျော်လင့်ကိုကျင့်အဲကျင့်ဝင်လည်းပဲဟာဘုရားတရားတွေကိုလေ့လာတော့ထားတယ်သို့တော်လည်းဇာတိကကြောင်းလဲကြည့်လို့ရှိဘူးဆိုလို့ရှိရင်ကျွန်တော်တို့အကျင့်ကတကယ်လည်းရည်ရွယ်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကလည်းရှိဒီဘုရားပြောသလိုကောင်းတဲ့အကျင့်ကိုတည်တယ်မကျင့်လို့ဘူးကဲ။ဒီရှိတယ်ကျွန်တော်တို့ကအဘိုးတွေကပြတ်တဆီတာတယ်။ကျင့်မရှိအောင်ကျွန်တော်တို့ကပါတယ်ပေါ့။သံပတ်တော်လေးကျတော့သူကျင်းလို့ဆောင်ပါဒီမှာခုနပြောလို့ဒီချင်းလေးမှာဆင်သွားတဲ့အတိုင်းဖြစ်တော်ရဲ့ဒီတစ်ချင်းကျွန်တော်ကလည်းမဟုတ်စိုးရဲ့အခါမှာဒီချင်းကျွန်တော်တို့ကလည်းဒီချင်းမဟုတ်ဘူးဆောင်ပါဖြစ်ပါဖြစ်တော်ရဲ့ဟလာစိတ်တဘောကိုကျွန်တော်တို့နှလုံးသားမှာတောင်းဖို့ရှိကျွန်တော်တို့ကရောမှဒီချင်းမရှိဘူးဒါကျွန်တော်တို့ကအကြရာတိုင်းမှာဒီချင်းဆိုတော့အကြရာတိုင်းမှာဖြစ်တော်နဲ့ဆိုတာခါလိကျကျွန်တော်တို့ကဒုက္ခရောက်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ကဟိုဒုစီသွားအာဟုရဒုစီသွားအာဟုရအာဟုတတ်ပါတယ်ဒါလူချင်းအာဟုရတော့ကျွန်တော်တို့ပြင်လို့ပြောပါဘူးသို့တော်လည်းအာဟုရမှာသူတင်ဟလာဖျားပဲဖြစ်ပါတယ်ဖြစ်တော်ပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဟိုငယ်ငယ်ဝင်စားချင်တာကတော့ဘာလို့လဲဆိုတော့ကျွန်တော်ကအသက်ရှင်တဲ့အခါမှာဇာတိအပြည့်အသက်ရှင်တာများခဲ့ပါတယ်။ဇာတိအပြည့်အသက်ရှင်တာများခဲ့တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ဘုရားကိုသိအာမမှုရှိတယ်။အဲ့တော့ကျွန်တော်ဘဝသက်တာမှာဆိုလို့ရှိရင်လည်းဒုက္ခမျိုးမျိုးနဲ့တွေ့ရတယ်။သို့တော်လည်းကျွန်တော်ချမ်းသာခံတယ်။ချမ်းသာခံတယ်ဆိုတာလည်းကျွန်တော်ဒီဘဝတော့အားကျင့်တာလည်းကျွန်တော်ခံနိုင်တယ်။ဘဝတော့မရှိကျွန်တော်ခံနိုင်မှာမဟုတ်ဘူး။အဲ့ဒါကြောင့်ကျွန်တော်သောဆုံးကျွန်တော်အာဟုရပြုအာဟုရဆိုဖျားဝယ်ကျွန်တော်အာဟုရဖျားဖို့အာဟုရအခါမှာရှိလို့ရှိရင်ဘယ်နှလုံးသားကလည်းအလိုလိုပြောင်းလဲလာခုနရေတက်ချင်းရှိတာတဖြည်းဖြည်းပြောရှင်းလာဒုက္ခဒုက္ခနဲ့တွေ့ရတဲ့ဒီနောက်တော့ပြောတော့ကျွန်တော်ကအရင်ကပြူပြီးပြောကြည့်လို့ဆိုတော့အဲ့တော့အကြည့်ကျွန်တော်ဒီမှာအခုဆိုလို့ရှိရင်ဒီများကျွန်တော်ဘယ်တော့ပြောတော့ဘာပဲပြောတော့ကျွန်တော်ဒီမဆိုင်ကျွန်တော်ခံနိုင်အဲ့လိုခံနိုင်ဖို့အရေးချင်းတယ်ပဲ။ရတဲ့အချိန်တော့ပြည်ရတယ်။အရင်တော့ပဲပြီးမပြည့်တဲ့အချိန်ကဆိုလို့ရှိရင်ကျွန်တော်အများကတစ်ဖက်သားကိုကျွန်တော်ပြန်လို့တပြန်လို့တအချင်းကလေးရရှိတယ်။အဲ့ဒီအချင်းတော့ကျွန်တော်ကကျွန်တော်ကိုကျွန်တော်ခံရတယ်။ဒါကြောင့်ဖျားသိင်ကဘယ်လိုလဲဆိုတော့ကျွန်တော်ကိုပြစ်ပြစ်လိုက်တဲ့အခါမှာကျွန်တော်ကခိတော်ကိုရရှိလာတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်နှလုံးသားကအဲ့ဒါခိတော်နဲ့ရှောက်လာတဲ့အခါကျွန်တော်ယူရဲရကျွန်တော်တောင်းတဲ့ကံပါကျွန်တော်ဒီနောက်ဆိုကျွန်တော်ပြည့်ရှိရှိတော့ကဆိုလို့ရှိရင်ပြည့်ရှိတောင်းကျင်တဲ့အားလည်းကျွန်တော်တောင်းကျွန်တော်ဘုရားရှင်မှာတောင်းဒါနဲ့ဘုရားသခင်ကအဲ့ဒီအချိန်မှာကျွန်တော်လည်းမထိုက်တန်လို့လားဘုရားရှင်တက္ကံတို့မပြေဘူးမပြေလဲကျွန်တော်တောင်းနေတာဒါနဲ့ကျွန်တော်တက်တာကအရှင်ပြောမှာဆိုလို့ရှိရင်ကျောင်းလဲတော့လည်းဘုတော်ရဲ့တူတူဖြစ်နေတာဒါနဲ့ဘုရားရှင်ကကျွန်တော်လို့ဒါမဲ့တဖြည်းဖြည်းကျွန်တော်ရေးချက်လာတဲ့ခါမှာကျတော့ဟုတ်လားဘုရားရှင်ကကျွန်တော်နဲ့ထိုက်တာတဲ့ခါမှာကျွန်တော် yes လို့ပြောတဲ့ခါမှာကျွန်တော်လိုရတယ်ဟာဒါကြောင့်ကျွန်တော်လိုတဲ့ခါမှာလူရှိမှကျွန်တော်အမှုကျွန်တော်အကူရပြုလဲဖြစ်တော့ဘုရားရှင်ကျွန်တော်အကူရပြုလဲဘုရားသခင်ကျွန်တော်ဒါတော့တကယ်ကြီးတဲ့ခါလေးကျကျွန်တော်ကျွန်တော်လိုတဲ့အရာကိုဘုရားရှင်ကျွန်တော်တော့ဒီရဲ့ကျွန်တော်တော့ကျွန်တော်ရရှိရှိပဲကျွန်တော်လိုတဲ့ခါတယ်လို့ဆက်လိုက်။ဒါလည်းတော့ဖျားသခင်ကဟာသူ့နိုင်ကြည့်တင်လို့ဒီငါနေဒီရေးခါဒီတင်လို့နိုင်ကြည့်ရင်ဟာတောင်းနေကြတယ်တောင်းနေကြရမယ်ဆိုတဲ့ဖျားရှင်ကကြည့်ပေးတာကျွန်တော်တို့ကတခါတည်းမှာတည်လို့တာမရတာကြည်ရမယ်ဆိုတာစိတ်ချတာဒါတော့ဒါကျွန်တော်ဝင်ကားကြည့်ဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ဒီအသက်ရှင်တဲ့အခါမှာဆိုလို့ရှိရင်နောက်ဆုံးကျွန်တော်ဆက်ပြီးတော့ဝင်ကားကျင်တာကတော့အရင်ဆုံးဟာလာကျွန်တော်တို့
တပြည့်ပြည့်စုံတက်နေတဲ့လူကပိုင်ရောက်လာတဲ့ကြောက်ဟုတ်လားဟိုအတက်နေတဲ့ရလူဖြစ်တဲ့ကြောက်ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ဝိဟာရင်မှာတော့ရှင်မတဲ့633ခုရှိပါတယ်နိုင်ငံတော်ကြီးတောင်းပါကြည့်ကြရအောင်ဆိုရှိလို့ပါကြာတာနောက်ပါညနေအောင်ပတ်ပြီးနော်ပလောတေတောဆန္ဒဆန္ဒမှာလေဒုရလေစုံလင်သောချစ်ချင်းမေတ္တာကိုယူခြင်းဝတ်ဆောင်ကြပါမယ်။ဆန္ဒတရားသုံးပြင်ပါရှင်။ကျေးဇူးတော်ပေါင်းကိုလည်းဆုတောင်းပါမယ်။ခါကြံကျွန်တော်တို့ကကောင်းစားတဲ့ကံအဖြစ်ဖြစ်နေကျေးဇူးကိုမြင့်ဆရာကျေးဇူးတော်ပေါင်းကိုမြင့်ပြောပါမယ်။ကျေးဇူးတော်ပေါင်းကိုသာထောက်ရဖြိုက်ဆုံးရဲ့ချီမကြတော့ဆိုတော့ဆာလတရားနာဖြစ်လာပြီ။နောက်ဆာလတရား16ဆင့်ပြန်ပြောရတဲ့။ငါ၌တာဝရပြုတော်မူသောအလုံးစုံသောကျေးဇူးတော်ကိုအဲဒီဆာယံကျွန်တော်ကဘုရားသခင်ရဲ့ကျေးဇူးတော်ကိုပြန်ဆပ်ပြီးနော်။ဒါလေးကျွန်တော်ဒီနေ့ဒီနေ့ဒါနဲ့ကျွန်တော်တို့ကပြန်ပြန်ဆပ်ပြီးပါဘာမှမဟုတ်ပါဘူး။ဘုရားကလူ့ကျင်နာကျွန်တော်တို့လူ့ကျင်နာကိုဘုံပေးပြီးသူကကျွန်တော်တို့ရှိတာကြည့်နေပါလို့သူ့မရှိပါဘူး။သူ့ပြန်ချစ်လို့ရှိတယ်။ဒီပါလေသူ့ပြန်ချစ်လို့ရှိတယ်။သူကကျွန်တော်တို့လူလာတယ်။ဘုံပြည့်စုံသူ့ဆောင်တဲ့ဘုံဖြစ်ပါလား။အဲကြောင့်ဘုရားကပြုတဲ့ကျေးဇူးတော်လုံးကိုပြန်ဆပ်ဖို့ပါ။သူသူ့ပဲတောင်းတယ်ကျွန်တော်တို့ကသူ့ပြန်ချစ်လို့သူ့ပဲတောင်းတယ်ကျန်တာဘာမှမလုပ်သူကလည်းဘာမှမလုပ်လူရောကျွန်တော်တို့ကနော်လူရဲ့ရောက်ကျွန်တော်တို့တောင်းနေတယ်ဆရာကပြန်ချစ်ပါချစ်လို့ရှိရင်တောင်းနေတာဒီပြီးပါလို့ဒါရောတောင်းနေခါမှာဆိုလို့ရှိရင်ခါလည်းတောင်းနေတော့ဆိုလို့ရှိရင်တော့ပြောလို့ဆာလာပြတ်ဆက်တော့တက်ပါဘီကိုလို့ဒီသဘောတူတဲ့ပေါင်းပေါ်ချာဒီရမှာဒီကောင်းနေပြီတဲ့တပ်ပါပြီဆိုတော့ကောင်းလို့လာတယ်ကဲကဲကဲကျွန်တော်တော်ဝန်တာပါတယ်ဒီပြဲလို့ဆူတောင်းတာလေးချင်းဖေရပါတယ်တဲ့လို့ဆူတောင်းတာလေးကအကုန်လုံးအဲ့ဒါကိုပါတယ်စိတ်တော်ဝင်ရှိတဲ့ဘောရရှိတဲ့ဆိုတဲ့ပြေချာတတ်ပြီလားနားရောခါတော့ချင်းတာလို့နှလုံးသားကိုကြည့်တဲ့တရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အသက်ရှင်နေတာပါဆိုလို့ရှိရင်ဒီကိစ္စကနှလုံးသားကိုပြည့်ပြည့်လို့ရှိပါ။စာကြည့်ပြည့်ပြည့်လို့ပါ။နှလုံးသားကိုပြည့်ပြည့်လို့ရမှာလား။ကိုယ်စာကြည့်လို့ပြည့်ပြည့်လို့ရမှာ။ဘာလို့လဲဆိုတော့ကိုယ့်ရဲ့နှလုံးသားရဲ့ပုံမြင်တာကလားပုံမြင်တာမှာမပေါ်နေရဘူး။ဒါကြောင့်ကျွန်တော်တို့ကကြက်ခင်းနေတယ်။ဟုတ်လား။ရှောက်တာနဲ့ခံစားလို့ရှိနေတယ်။ဟုတ်လား။စာကမနာရဲ့အနောက်ချက်များဟောတာဆောင်းပါဒါမှသူ့ဘတ်တော်ဒီမှာပြောတာပါငါဒီကကျားတာတော့ဖြစ်တော့ငါဒီကဟောတာအဲ့ဒါပါပြီးတော့ကျွန်တော်တို့တက်ကမှာတရားသူကြီးကဘယ်ခါမှတာဒီသူကြီးကတာပြောတာဘယ်အားရှိတယ်ဒါကတော့ဒါကတော့ဒီစီရင်ချက်ရရှိတဲ့ဆောင်းလုပ်တာတက်တာကိုစောင့်ကြည့်ရှိပါမယ်။ဒါကကျွန်တော်တို့ဒီအရေးကြီးတဲ့တရားကိုအဲ့ဒါစောင့်ကြည့်လို့ရတာဒီမှာနာမောကြောင့်လည်းဖြစ်ရှိ။အခုလိုလည်းဆိုလို့ရှိရင်ကျွန်တော်တို့ခံနိုင်ပါ့။ဖြစ်တော်ရဲ့ကံကံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကခံနိုင်ဖို့အတွက်ဖြစ်တဲ့အတွက်ကြောင့်ကောင်းလေပြီးတော့ခစ်တယ်လို့ရှောင်းလာလို့ရှိရှိနော်ဘန်တက်လာပြေဝဆုံးတက်တာကိုရှောင်းလာရတာဖြစ်ပါတယ်ဆရာတော်ဆုံးပြီးပြောတယ်ခစ်တော်ကသူအများလာတယ်နော်ဘာကြီးအလပါဖြစ်တယ်ဘောင်းလာတယ်ဒီနေ့တည်းကအချိန်ကြာလို့ရှင်းရှားလို့ဆောင်းနေတယ်ခစ်တော်က Thank you.
ောင်းပြီးတော့ဒီကြောင့်တက်ကြတယ်ဒီဆောင်ကြပါဆိုတက်ပြီးနေတာဖြစ်ပါတယ်ဘုရားတပည့်ပါရောက်တိုင်း